ကံရလုံးသောကြောက်တော်မူလာကြသည့်တရားရှိခင်သူတော်သင်ပရိသတ်ပေါင်းသူတော်ကောင်းများအလုံးမင်္ဂလာပါဒီကနေ့သာသနာတော်အနှစ်2059ခုနှစ်လူတော်ဟာ59ရက်တွင်တောင်းတုံးရာရှိဆယ်ပြည့်နှစ်နေုံလ6ခုနှစ်ရက်နေ့ခရစ်နှစ်2089ခုနှစ်ဇွန်လ9ရက်ညချမ်းကာလညရှိနိုင်ရွယ်တိတိချိန်မှစတင်၍ ရန်ကုန်တိုင်းဒေသကြီးတကုံမြို့သည်မြောက်ပိုင်းမြို့နယ်42ရပ်ခွတ်ဗုံမှုပါတော်လမ်းမကြီးနေ၌တည်ရှိသောကိုဝတ်ရသာသနာပြုကျောင်းတည်ကြီးတွင်မှနေ၍ညစဉ်ညစဉ်ဓမ္မသဘင်တိုက်ရိုက်ထုတ်လွှင့်ရင်းစီစဉ်စတင်ပါပြီညစဉ်ညစဉ်ဓမ္မသဘင်ဝယ်ကြွားယဝင်တော်မူလာကြသည့်တရားချစ်ခင်သူတော်စင်ပေါင်းတို့အားပြောပြနေမြဲနေဆဲဖြစ်သော ဒါနတိလဘာဝနာဗုဒ္ဓနုတ္တိမေတ္တာအတုပါမရဏတ္တိကထာစဉ်9ရက်ကိုဆင်းနိုင်ပြောပြလာရာဝယ်ဒီကနေ့ကထာစဉ်နံပါတ်4ဖြစ်သောဗုဒ္ဓနုတ္တိဘာဝနာဖျားရှင်ကိုရောမျက်ဤဂုံတော်များကိုပွားများခြင်းနှင့်ပတ်သက်သောအကြောင်းအရာများကိုရောက်ခဲ့ပါပြီဒီကနေ့ပြောပြမယ့်တရားစကားရဲ့ကောင်းတဲ့နာမည်က ဖရာဝင်းတဲ့ကမနကြီးလို့အမည်ရှိတယ်ဖရာဝင်းတဲ့ကမနကြီးလို့အမည်ရှိတယ်တရားဓမ္မကထာဒေသနာကိုမဟောကြမနာကြသေးမီသုံးလောကထွတ်တင်ဖရာရှင်ကိုရောမြတ်ကြီးကိုနမောတ္တသာသုံးကြိမ်ညီညာစွာရွတ်ဆိုဖရာကတော်လို့ဓမ္မပလင်စတင်ကြပါစို့နမောတ္တသဘဂဝါတော် အရဟံတောဓမ္မသမ္ဗုဒ္ဓသာနမောတ္တသဘဂဝါတောအရဟံတောဓမ္မသမ္ဗုဒ္ဓသာနမောတ္တသဘဂဝါတောအရဟံတောဓမ္မသမ္ဗုဒ္ဓသာ ဒီကနေ့ညပြောပြမယ့်တရားစကားရဲ့ကောင်းစဉ်နာမည်ကဖရာဝင်းတဲ့ကမန္တကြီးလို့အမည်ရှိပါတယ်။သုံးလောကထွတ်တဲ့ဘုရားရှင်ကိုရောမြတ်ကြီးရဲ့အနိုင်မဲ့ဂုဏ်တော်တွေကိုပွားများတဲ့အကြောင်းကိုပြောပြရတာဟာဘယ်လို့မှမကုန်နိုင်မခန်းနိုင်လောက်အောင်ကြည်နူးခြင်းနေဖြစ်ရပါတယ်။ ပြောမယ်သာပြောရပါတယ်ဖရာရှင်ကိုရောမြတ်ကြီးရဲ့ဂုံတော်တွေကျေးဇူးတော်တွေအနန္တကတော့ဘယ်လိုပဲပျော်ပျော်ဂုံနိုင်ပွဲရာမှမရှိတာပဲဂုံတော်တစ်ဆင့်သဲတဲ့ဝင်နှုံးနဲ့ရေတွက်ပြီးပြောမယ်ဆိုရင်တော့ခင်းကမြစ်သေးကသဲတွေသာဂုံသွားမယ်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးရဲ့ဂုံတော်တွေကတော့ဘလို့နီးနေမှာမဂုံနိုင်ပါဘူး လို့စပေးမှာဆိုထားတာလည်းရှိတယ်မို့လားမြေဗုဒ္ဓဂုံကိုလုံးထုံအကုန်တိတ်တိပေါက်လက်တန်ပိယသိတိလူကြီးလူငယ်ပေါ်တာတွေလာပါသိတိလက်လာပါပေါ်တာတွေပစ္စည်းဥစ္စာပေါ်တာတွေလက်ရှင်တာတွေဓနသိတိစည်းစိမ်ဥစ္စာယရနာပေါ်တာတွေပိုက်ဆံပေါ်တာတွေငွေပေါ်တာတွေ ကာယတိတ်တီဒါကြို့လို့လန့်ခွေကြီးမပေါက်ဖြစ်ရတာတွေမနောတိတ်တီသူတို့ဘာရဲ့စိတ်အကြံကိုသိနိုင်တာတွေစသဖြင့်တိတ်တီအထွေထွေကျက်တရေဖြာဖြာရှိကျင်ကြပါတယ်ဆိုရင်ဘုရားရှင်ကိုရောမြတ်ကြီးရဲ့ဂုဏ်တော်တွေကိုနှလုံးသားမှာပွားထုံကြရမှာဖြစ်ပါတယ်တကယ်တော့ ချမ်းသာခြင်းနဲ့ဘေးကင်းခြင်းနဲ့ဆိုတော့လောကီတိတ်တိတွေတဲ့မတရားဖို့ရာနိဗ္ဗာန်တရားကိုလွယ်လွယ်ကူကူနဲ့ရရှိနိုင်တဲ့ရောက်စေနိုင်တဲ့ဆိုတော့လောကုတ္တရာအရိယာသစ္စာတိတ်တိပေါ့တာကမှပို့ပြီးတော့သဘောကျစရာကောင်းလာပါလေလောကီစိတ္တဥစ္စာယရနာတွေချမ်းသာတွေပြည့်စုံတာမကောင်းဘူးလားဆိုတော့ကောင်းတော့ကောင်းပါလေ
Dabime Logodara Chandati Yayino Bu Kaunapo Dane Padalu Pominidabo Biob Yabaome Ho Shishirungapo Don't log out to Debaya Shingoromia Cannabari even wins and no mobility now by Tirilinga Nangama Chipchak Kiraba Tirilinga Lokoyare Diho Nanganoma Shim Pota Diwalu Boyare Yahanda Shintum Yajiriba Yahando Shintum Yadava Shigibuli Ariashim Pota Diwa Shintum Yajiha Nirai Mabia Magua, Zero, Yemia Madame Zilere, my Jome Zero, Yemia, Yang Sin Wimba, Babi, Zoe Kiletari, Yang Sin Wimba, Munire Miazaba Yashi, Gonorego, Ion Yu, Bido, Payango, Amira, Bamia, Nita Padali, Denido. Say, I am my Jazile, and my Jomi dog, gone up one in that chain. Dore, I name young, you go to Labido. Now, cheese out to you, Chimba, because they are you, Jeffy or Papi or Trapid. Ayo, the Jazipian Layarabo, my Pian Jomiarabo. Now, don't if they have gone up one, they don't, my daughter, I mean, oh, you to go to Labido. Now, Chidi, Pacha, Bobby, and Mayo. Did all the Jazipian Ayarabo, no Jipian, Jonia, Rabianabebo? Dilone, now the name, Eddie, Teddy, and now the name, Aram, Yau, Ojile Maho. Now, Ojile Maho, and Lodea, Yo Sore, how bind the needed, do you so jit the young? เดี๋ยวเนี่ยยาวล่ะเนี่ยโอ้ดีတော့มาရှင်သူငယ်ကြီးကစဉ်းစားတာဩငါဘုရားကုံတော်တွေပွားနေတာ၃ရက်ရှိပြီဗထမရက်မြောင်းညိုကြီးကလာဖြတ်တယ်ဒုတိယရက်နှောင်းကြီးကလာဖြတ်တယ်ဟောအခုတတိယရက်လူအိုကြီးကရောက်လာပြန်ပြီအေကံဒါဒီနာဘဝဉ္ဇင်မှာ တလောက်ရုပ်ဆိုးတဲ့လူကိုလည်းငါတခါမှမတွေ့ဘူးတန်တော့တန်တော့ဤကနဓမ္မနဲ့ညာလီလာအရှင်ဘုရားတေဝမထေရကြီးကခေါင်းငေါကလေးမိလိုက်ဟဲကိုရုပ်ဆိုးနေဟာမန်နဲ့မော်လားမှန်ပါတပည့်တော်မန်နဲ့ပါဖုရားဩခံကြလိုက်ပြီ เตหามันเนี่ยส่วนนี้โกงาอกุญญีตะคู่หลอกตองเย็นนี่ล่ะมัมมาไม่หนอมูบะพะยะเฮ้มันเนี่ยเนี่ยเมษาบะยะเยกรอเมกโกมีไล่ยะดีเดผู้ไล่ยะดีเดซุมัมมามีไล่ยะล่ะป้อผู้ไล่ยะล่ะป้อพะยะเอ็นดาโซเตหาพะยะเยกรอเมกเยยกเยอยู่บกายะรอโกเต็มไม่มีดีดล่ะ มันมีดาบ่เผียมันมีดาบ่เอ้ดาซงง้าโกพะยาศิกรอเมยเยปกปั้นตระนขิตะขณะเนี่ยหลอกผันซิปะซ้ํามามันเนี่ยเยเจซุติมาเรเนาะมัมมาผันซิปะบ่รอผิดไปเผียดาเว่แม้ตะคู่ขัดนี่ล่ะกะเฮ้มันเนี่ยบาริขัดนี่ล่ะเล มัมมาตะบี้รอก็พะยาเนี่ยลงว่าจุสุตูอ่องเนาะไม่พันธุ์ซินနိုင်มุพะยาตูตะยองๆลောက်တော့พันธุ์ซินปะနိုင်มั้ยทีมาเยยาบาเรมันเนี่ยตูตะยองๆลောက်ဆိုရင်ပဲจีนน่ะပါพี่ไก่ๆๆๆเจตุปิ๊บပြီးတော့พันธุ์ซินปะပါอูมันเนี่ยดีတော့มามันเนี่ยก็ต้องลอกก็ทุติพะยาศิกรอเมยเย เจตเยเมงคลาบ้องเนี่ยปี้สงละสวาซอยุคเยยุบกายะรปงตระนโกตะโกเนี่ยผันซินปะรอละโกมันนะกะตุลาโรงก็รอพะยาศิงกรอเมยเยกุณรอเรโกป้อนี่เดติอะศีพุทธะเทวะมะเทสุเมยเย
ဘုရားနုဒတိသမထဘာဝနာကမ္မထံကိုဖြက်စီးဖို့လာတာပါပဲဟောအခုတော့သူကပဲပြန်ပြီးတော့ဘုရားပုံစံံဖန်ဆင်းပြနေရတာဒီတကယ်တွေးကြည့်ရင်တော့ရည်စရာကြီးပေါ့မနေ့ကဒီလိုဖန်ဆင်းပြတော့ဒုသယောင်ယောင်ယောင်ခက်ဆင်ဆင်ဘုရားရုပ်ပွားတော်ကိုအရှင်သူမြတ်ကြီးကဖူးပြီးတော့စဉ်းစားတယ်ဩကိလေသာတွေဒင်းညံပြည့်နေတဲ့ဒီမနေ့အယုတ်တမဖန်ဆင်းပြတဲ့ရုပ်ပွားတော်ကတော့မှဒီလောက်လှပတင့်တယ်သက်ပင်နေသေးတယ်ဆိုရင်တတ်တော်ထင်ရှားဘုရားရှင်ကိုယ်တော်မြတ်တတော်ထင်ရှားမြန်းဆိုရင်ဘလောက်တောင်မြန်လှပလိမ့်မလဲတည့်တဲလိမ့်မလဲသက်ပဲလိမ့်လိမ့်မလဲလို့စိတ်ထဲမှာတွေးပြီးတော့နှလုံးသားထဲမှာဗုဒ္ဓရမဏပီတိတွေနဲ့ကြည်နူးကျေနပ်တော်မူတာပေါ့ခဏကြာတော့မှအဲ့ဒီဖြစ်ပေါ်လာတဲ့ပီတိသောမနတ္တကိုပဲဩအနိစ္စဘာရကဒုက္ခဘာရကအနတ္တဘာရကရဲ့လို့လက္ခဏာယင်သုံးတန်တင်ပြီးတော့တတိပဋ္ဌာန်ဝိပဿနာဘာဝနာတရားဆက်လက်ရှုမှတ်ပွားများတော်မူလိုက်တာမကြာခင်မှာပဲအာသဝကင်းကွာယဟန္တာရှင်သူမြတ်ကြီးဖြစ်သွားပါတော့တယ်အဲ့တော့ကံဆိုးခြင်းတော့မနက်ကလာဒုက္ခပြီးတယ်ကံကောင်းခြင်းတော့ယဟန္တာဖြစ်သွားရတယ်လို့တောင်မှပြောရတော့မလို့ပါပဲအရှင်ဗုဒ္ဓဒေဝမရှင်သူမြတ်ဟာသူတွေ့ကြုံလာရတဲ့အခြေအနေကိုအချိန်အခါစိုက်အောင်အသုံးချလိုက်နိုင်တာကြောင့်မမျော်လင့်ပဲအကျိုးတူးတွေရသွားတော်မူခဲ့တာပေါ့ဒါပေမဲ့တခုတော့ကြိုတင်မှတ်ထားခဲ့ကြရမယ်အဲ့ဒါကဘာလဲဆိုတော့အဲ့ဒီအရှင်သူမြတ်ဟာဗုဒ္ဓနုဒတိသမထဘာဝနာကမ္မဋ္ဌာန်းကိုနှစ်နှစ်ကာကလေးစားလိုက်စားခဲ့တာရဲ့ပြီးတော့ဥပဒနာရှိမဲ့ဘောမြန်းကြီးကိုလည်းလက်ပေါင်းတတိမပြတ်မလန့်တလည်းဆက်တရားအထုတ်ခဲ့တယ်ဆိုတာကိုလည်းမမေ့ကြပါစေနဲ့ဒါကြောင့်မို့လည်းပဲအရှင်သူမြတ်ကြီးဟာပုံတော်ကိုမြင်တာနဲ့ဂုံတော်တင်နိုင်ခဲ့တာပေါ့ကောင်းတော်ပုံတော်ကြောင့်ရရှိလာတဲ့ပိဋိသောမနတ္တကိုလည်းဖြတ်ခနဲဆိုသလိုဖြစ်ပြက်ရှုလိုက်နိုင်တာပေါ့အရှုပ်ထဲမှာရှင်းအောင်နေရမယ်တဲ့အမိုက်ထဲမှာရွှေကိုရှားရမယ်တဲ့စိတ်အေးစရာတွေးအောင်ရှားရမယ်တဲ့စကားတွေဟောဒီကဘာလောကကြီးထဲမှာအတွင်းမှာရောပြင်မှာပါကိလေသာတန်ရောစဉ်ကြိုးတွေနဲ့လုံထွေးရစ်ပတ်ရှုပ်ကွနေကြတာပါအဲလိုကိလေသာတွေတန်ရောစဉ်တွေနဲ့လုံထွေးရှုပ်ကွရစ်ပတ်နေကြတဲ့ဟောဒီကမ္ဘာလောကကြီးထဲမှာကိုယ့်ရဲ့စိတ်ကလေးကိုရှင်းရှင်းကလေးတန့်တန့်ကလေးနေကျင်ပါတယ်ဆိုရင်တော့ဘုရားကုံတော်ပွားများနေဖို့ပဲရှိတာပေါ့အလုတ်တစ်ခုစကားတခွန်အတွေးတစ်ချက်တိုင်းဟာဗဒာနာကြကြအရေးပါလာပါပဲတတိပဋ္ဌာန်တရားမပါတဲ့အလုတ်ဟာတတိပဋ္ဌာန်တရားမပါတဲ့စကားဟာတတိပဋ္ဌာန်တရားမပါတဲ့အတွေးဟာဘဝမှာဘာမှမေမေရရကောင်းရိုးထွက်လာမှာမဟုတ်တဲ့အတွက်အမိုက်တွေလို့ပဲဆိုကြရမှာပါပဲလူတွေဟာနေနေနဲ့မြတ်တတိမပါပဲနဲ့အလုံးလုံးနေကြတယ်တတိမပါပဲနဲ့ပြောနေကြတယ်တတိမပါပဲနဲ့တွေးနေကြတယ်တချို့ဆိုရင်တတိပါရကောင်းမှန်းတော့မှမသိရှာရပါဘူးအဲဒီလိုအမှုမဲ့အမဲ့မဲ့တတိကတန်ကင်းမဲ့တဲ့အမိုက်တွေရဲ့ကနေရဟန်းကိလေသာကင်းတော်မူတဲ့မြတ်စွာဘုရားလို့နှုတ်ကနေတစ်လုံးပဲယွတ်ယွတ်စိတ်ခဲကနေပြီးတော့တစ်ချက်ကလေးပဲစဉ်းစားစဉ်းစား
ရွလိုက်တယ်စဉ်းစားလိုက်တယ်ဆိုတာကအမတ်တတိမဲတဲ့အမိုက်ပုံကြီးတဲ့ကနေဂုံတော်ရွှေရဏာကိုရှာဖွေကောက်လိုက်တယ်လို့ပဲဖြစ်တာပေါ့အကောင်းတွေကအမတ်ပါမှအမတ်တွေကောင်းလာမှာပေါ့ပမာစကားတစ်ခုရှိပါတယ်ထင်းသာထင်းမဝင်ဘူးအကြောင်းမရေးဆိုသလိုပဲအယူတယောက်ဟာလမ်းမှာတွေ့ရသမျှခွဲဆုံအိတ်ဆုံစက်ကူဆုံတွေသူအိတ်ထဲကိုအယူကကောက်ထဲတော့တာပါပဲအယူတယောက်ရဲ့လွယ်အိတ်ထဲမှာရောကျောဘိုးအိတ်ထဲမှာပါပြည့်လို့ရှမ်းလို့ဟောတကယ်လဲဖွင့်ပြီးတော့စုကြည့်လိုက်ရောဘာမှတန်ဖိုးမရှိတဲ့အမိုက်ဆုပ်တွေကြီးတွေ့ရတယ်လို့ပဲတရားရှိခင်သူတော်စီပြိတ္တာအပေါင်းသူတော်ကောင်းတို့လည်းပဲဘဝမှာဘာမှလွမ်းလို့စရာမရှိတဲ့အကြောင်းအရာအစိုးအပဲ့လေးတွေကိုပဲတနေ့တဘိုးကြီးမောပန်းကြီးစွာတည်ခဲ့ကြမှာဆိုရင်ဒေဂါနီးလို့အထုပ်ကိုလည်းဖြီလိုက်ရောအယူရဲ့လွယ်အိတ်လို့အစိုးထုပ်တွေကြီးဖြင်းနေမှလည်းဆိုရပါသေးတယ်သူတော်ကောင်းတို့ဒီတော့ကိုယ်ဘာသာကိုပြန်စဉ်းစားကြရမှာကငါကအယူလားဒါမှမဟုတ်ငါကအကောင်းလားလို့ပြန်စဉ်းစားကြရပါမယ်အယူဆိုရင်တော့ကြိုက်ရလို့ပေါ့အခုနေမြဲတိုင်းဒီတိုင်းပဲဆက်နေလိုက်တော့ပေါ့အေးကိုကလူကောင်းပါလို့ပုဂ္ဂိုလ်ကိုတွေးတယ်ဆိုရင်တော့အဲ့ဒီလိုအမိုက်အစုပ်တွေအနှုတ်တွေအရှုပ်တွေကိုထုတ်တာကောက်တာသိမ်းတာစီးတာတွေရတန်ပြီးတော့ယရဏစိန်ကြောက်ရအောင်ကောက်တင်ကြပါဘူးသူတော်ကောင်းလို့ဩအနိုင်မဲ့မေတ္တာတော်အနိုင်မဲ့မဟာကရုဏာတော်ကြီးမားတော်မူတဲ့သုံးလောကထုတ်တယ်ဘုရားရှင်ကိုရောမြတ်ကြီးရဲ့ဟောကြားတော်မူချက်တွေကြောင့်သာတို့တွေမကောင်းမှုကိုရှောင်နိုင်တာပေါ့ကောင်းမှုကိုစောင့်နိုင်တာပေါ့အမေလေးပါးကနေလို့ပြီးဒုက္ခတိလူပြည်နတ်ပြည်မြမပြည်နိဗ္ဗာန်ရောက်ကြောင်းတရားတွေကျင့်နိုင်တာပေါ့အဲ့ဒါတော့ကျေးဇူးများလို့မို့ဒီကနေ့လို့ငါတို့တောက်တော်ရရန်စီမီပန်နေနဲ့လှူဒန်းဆက်ကပူဇော်နေကြရတာပါကလားလို့အမှန်တိုင်းသိလာရင်အဲ့ဒါတမ္မာဒိဋ္ဌိမဂ်ကင်ဖြစ်တာပါပဲအနိုင်မဲ့သုံးလောကတို့တွေဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့ဂုဏ်တော်တွေကျေးဇူးတော်တွေကိုဆင်ခြင်တော့နှလုံးသွင်းတော့အောက်မေ့တော့တတိယတော့တမ္မာသင်္ကပ္ပမဂ္ဂင်ပေါ့ဘုရားရှင်ကိုယ်တော်မြတ်ရဲ့ဂုဏ်တော်တွေကိုနှုတ်ကတွတ်တွတ်တွတ်နဲ့ရုပ်စိုးပွားများတော့တမ္မာဝါစာမဂ္ဂင်ပေါ့သူတော်ကောင်းတို့သောလောကဒုဒ္ဒမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကိုတောက်တော်ရေရင်စီမီးပန်းနေနဲ့လှူဒန်းဆက်ကပ်ပြီဆိုတော့ဒါတမ္မာသင်္ကတမ္မာကမ္မန္တမဂ္ဂင်ပေါ့အဲ့ဒီလိုဘုရားရှိခိုးနေတဲ့ခိုက်တန်ဘုရားရှင်ရဲ့ဂုဏ်တော်တွေကိုစိတ်နဲ့ပွားများနေတဲ့ခိုက်တန်လေးမှာကိုယ့်ရဲ့အတ္တမွေးဝမ်းကြောင်းဟာမကောင်းတဲ့အမှုရာတွေကနေလွတ်ပြီးတော့မကောင်းတဲ့အကုသိုလ်ဒုစရိုက်တွေကိုမပြောမိတော့ဘူးမပြောမပြုတ်မိတော့ဘူးအဲဒီမကောင်းမှုအကုသိုလ်ဒုစရိုက်တွေကိုမပြောမိမပြုတ်မိတဲ့အတွက်ကြောင့်တဏ္ဍာအာဇီဝမဲ့ခင်လည်းထိုက်ပြန်ပါလိရောဖယားရှိခိုးဖို့တောက်တော်ရေရန်စီမီပန်းနေတဲ့လူတန်းစကပ်ဖို့ဖယားရှင်ဘုရားမြတ်ရဲ့ဂုဏ်တော်တွေကိုနှုတ်ကတွတ်တွတ်တွတ်ရွတ်ဖို့စိတ်ကပွားဖို့ကြိုးစားအထောက်မှုမန္တမြတွေဟာတမ္မာဝါယမမဂ္ဂင်ပေါ်သူတော်ကောင်းတို့ဘုရားရှင်ကိုယ်တော်မြတ်ရဲ့ဂုဏ်တော်တွေကိုစိတ်မထုံပြီးတော့တလုံးလဲလဲမိဝဲဆွဲသုံးစိတ်နှလုံးမှာရှိပြီဆိုရင်အဲ့ဒီချိန်မှာဗုဒ္ဓနုဒ္ဓတိသမထဘာဝနာကမ္မဋ္ဌာန်းစီးပြန်းနေတဲ့ချိန်မှာတမ္မာတတိမဂ္ဂင်ရနေသလိုတောင်ပြောင်းထွေလာဘဲအာယုံမှာမှမကြမရောက်ခဲနဲ့မြတ်စွာဘုရားဆိုတဲ့အာယုံတစ်ခုတည်းပေါ်မှာပဲစိတ်ရောက်နိုင်နေပြီဆိုရင်တော့ဒါတမ္မာတမာတိမဂ္ဂင်ရပြန်ပြီဘောသူတော်ကောင်းတို့က
ကြည်ကြဆင်းပါဦးဘုရားရှင်ကိုယ်တော်မြတ်ရဲ့ဗုဒ္ဓံတို့တတိတမထဘာဝနာကမ္မဋ္ဌာန်တစ်ခုထဲမှာတော့မဂ္ဂင်၈ပါးအပြည့်အစုံရနေတာဘယ်လောက်အားရစရာကျင့်နေစရာကောင်းလိုက်ပါတယ်လေသူတော်ကောင်းတို့ဘုရားရှင်ကိုယ်တော်မြတ်ကြီးကတခါတော့ငါခြေသားတော့ခြေသမီးတို့နိဗ္ဗာန်ရောက်ရင်အကျင့်မှန်ဆိုတာဟာတတိပဒံတရား၄ပါး မဂ္ဂင်၈ပါးကလွဲပြီးတော့တခြားဘာမှမရှိပေဘူးကွဲ့လို့ဟောတော်မူခဲ့တဲ့ဒေသနာတော်တရက်ရှိပါတယ်။သုံးလောကတို့ထဲဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့ဂုဏတော်တွေကိုပွားများနေတာကိုကပဲမဂ္ဂင်၈ပါးရနေလေတော့နိဗ္ဗာန်သွားရလမ်းကြောင်းပေါ်မှာတို့တွေရှောက်နေမိပြီလို့ပြောနိုင်ပြီပေါ့။ဒါကြောင့် ဖရာဂုံတော်ပွားတာဂုံတော်ပရိစိတ်ဓာတွေကတမထသွေးပါကွာတို့ကဝိပဿနာမှာဝိပဿနာဆစ်ဆစ်ပါပဲဒါကြောင့်မလို့တို့ဘယ်တော့မှပတိမစိတ်နိုင်ပါဘူးလို့တချို့ပြောလာရတဲ့စကားသံတွေကိုနားမယောင်ကြပါနဲ့ဒါနဆိုတဲ့၄ကသီလဆိုတဲ့၄က သမထဘာဝနာဆိုတဲ့၄ကဥပဒနာဘာဝနာဆိုတဲ့၄ကလို့နိဗ္ဗာန်တကားဝါကိုသွားဖို့ရန်လေကရေကြီး၄တိရှိရမှာဒါနလို့တော့စိတ်နူးညံ့လာမယ်သီလဆောင်တော့ကိုယ်ကိုယ်ယုံကြည်မှုတွေပေါ်လာမယ်သမထဘာဝနာပွားများတော့စိတ်ကငြိမ်းချမ်းပြီးတော့တမာဓိယပြီးဧကဂတာကျလာမယ် ဒီတော့မဟုတ်ဝိပဿနာတရားပွားများလိုက်ရင်ကြံစီတိုင်းရောက်ထိန်တိုင်းပေါက်မက်ပေါက်ဖို့ဝင်နိဗ္ဗာန်မြင်နိုင်ကြတော့မှာပေါ့သူတော်ကောင်းတို့ကိလေသာညစ်ကြေးတွေအနေမုံတွေငြိမ်သက်သွားစေတာငြိမ်ဝတ်သွားစေတာငြိမ်အေးသွားစေတာဟာဒီတမထတရားပါပဲတရားရေအားလုံးရဲ့တဏ္ဍာမှာ တကယ်တမ်းရှိနေကြတာကယုတ်တရားနဲ့နန္တရားဒီနှစ်ပါးပါပဲအဲဒီယုတ်တရားနဲ့နန္တရားဒီနှစ်ပါးကိုပဲငါခန္ဓာကိုယ်လို့ထင်လိုက်တာကိုကစပြီးတော့အလွဲကြီးလွဲတော့တာပေါ့အပြောသမုဒ္ဓိပညာကိုတကယ်မှတ်ပြီးတော့ငယ်မှတ်နားနေတာအမြင်မှားနေတာတွေကြောင့် အပယ်လေးဝတကားဝကိုသွားနေကြရတာပါအမြင်မှန်ရတဲ့နေ့ဟာအပယ်လေးပါတကားပိတ်တဲ့နေ့ပဲပေါ်သူတော်ကောင်းလို့အရင်ဘဝကလုတ်ခဲ့တဲ့ကောင်းကံမကောင်းကံဒီနှစ်ပါးရောက်တို့တွေဒီဘဝကအမေ့ဝမ်းတွေကိုရောက်ခဲ့ကြရတာပေါ့ဝမ်းကကျွတ်ပြီဆိုတော့မှငါသူတော်ဘာရောက်ကြမိမ့်မ စားရတဲ့ထင်မှတ်ပြီးတော့ဆွဲလန်းလာကြတယ်မှတ်နေလိုက်ကြတာအရင်နေအကုန်ပျောက်ပြီးတော့အဖျားတွေနဲ့ဆွေမျိုးဖြစ်နေကြတာဟာပညာမျိုးလုံးဇုံလုံးကန်းနေခဲ့တဲ့အတွက်ကြောင့်ပါပဲကြက်ကန်းတကောင်ဟာသွားမိသွားရကိုသွားတယ်လို့ပဲ ဝိပဿနာဉာဏ်ပညာမျက်စိကန်းနေတဲ့အန္တပုရုဇဉ်တွေဟာလည်းပဲ 32 ဘုံကြောက်ကဘာတွေမှာကြခြင်းရာကြခဲ့ကြရတာပဲပေါ့တရားရှိခင်သူတော်ရှင်ပြိဿအပေါင်းသူတော်ကောင်းတို့အမြင်တွေမှန်ပါမှအမှန်တွေမြင်နိုင်ရမှာပေါ့ဟောဒီကဘာလောကကြီးထဲမှာကြွတန်းဝင်ကြရအောင်မဲ့တရားတွေ အများကြီးရှိနေသေးတာကိုတည်တော်မူမြင်းတော်မူတဲ့အတွက်ကြောင့်သာသုံးလောကဒေါတာမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကဒီသာသနာတော်ကြီးနဲ့ဒီတရားတော်တွေကိုထားရစ်တော်မူခဲ့တာပါတတိတလုံးအမျက်ဆုံးအတိတလုံးအမျက်ဆုံးဆိုတာကိုတည်တည်ချာချာမှတ်ထားခဲ့ကြပါသူတော်ကောင်းတို့ရှုံနီးမှတ်နီးမမှန်ကန်ရင်တော့ ကဘာတသိမ့်ထိုင်ကျင့်နေရင်လေတရားသူတရားမြတ်ကိုရနိုင်ကြမှာမဟုတ်ပါဘူးတွေ့ရခဲ့လာတဲ့သ
တော့ကတော့ဗျာရှင်ကိုတော့မြတ်ကြီးရဲ့သာသနာတော်နဲ့ဂျုံကြိုက်နေရတယ်ဂျုံကြိုက်လို့နင်းနေရဒုံလေးမှာတတိပဋ္ဌာန်ဝိပဿနာဘာဝနာကမ္မထန်တရားရှိဖို့ရှင်နေတယ်စနေတကျရှင်းနေဒုံလေးမှာတရားရှိခင်တော်ရှင်များကဥပုပ်ကလေးစောင့်နေတယ်လို့ဗတိကလေးစိတ်နေတယ်လို့လောက်နေတော့ရောင်ရဲတင်းတိမ်မနေကြဘူးမာကြီးပါလေ တရားရှိခင်တော်ရှင်များနဲ့ဦးဇင်းတို့တို့ရဲ့ဘဝတွေဟာဒီဘဝတဘဝတည်းပြီးသွားမယ်ဆိုရင်တော့ကောင်းသဘောတကယ်လို့မပြီးသေးလို့နောက်ဘဝနောက်ဘဝနောက်ဘဝဆိုတာတွေကိုသွားနေကြရအောင်မယ်ဆိုရင်တော့ဒေဂာနိကာလစိတ်ထားတဲ့ဘုကအစအစသာရရာအတွက်ကြိုတင်ပြင်ဆင်ထားကြမှာတော်မယ်ထင်တယ်လူတိုင်း လူပြန်ဖြစ်မှာမဟုတ်တာသူတော်ကောင်းတို့ရဲ့တေဇာလေးပါးမြတ်တရားကိုမသိကြရတဲ့သရဝါတွေဟာလေလာတိုင်းလွင့်ခြင်းရာလွင့်နေရတဲ့လဲမို့ဝါတွေလိုပါပဲတေဇာလေးပါးကိုသိပြီဆိုပါမှကြောက်တန်ကြောက်သားကြီးလိုမယိုင်မလဲခိုင်ခိုင်ရဲကြမှာပေါ့တရားချက်ခင်သူတော်စင်ပြိဿပေါင်းသူတော်ကောင်းတို့ ဒီကနေ့ညပြောပြခဲ့တာကသုံးလောကတောတဗျာရှင်ကိုရောမြတ်ရဲ့ဂုံတော်တွေကိုပွားများတဲ့ဗုဒ္ဓနုဒ္ဓတိဘာဝနာဖယံဂုံတော်ပွားများပုံပွားများနည်းများဖြစ်ပါတယ်အဲ့တော့ကာယကံကုသိုလ်ဝစီကံကုသိုလ်မနောကံကုသိုလ်ရဲ့လို့ကုသိုလ်၃မျိုးရှိရမှာအရဟံအရဟံအရဟံလို့ပါဠိလိုပဲဖြစ်ဖြစ် အရဟံကိလေသာကင်းတော်မူသောမြတ်စွာဘုရားအရဟံကိလေသာပူဝဲ၍ငြိမ်းစင်ကြတော်မူသောမြတ်စွာဘုရားလို့ပါဠိတစ်လုံးနဲ့တစ်ပိုက်ဖြည်းဖြည်းကလေးရွတ်ပြီးတော့ဘုရားကုံတော်ပွားတဲ့အလုပ်ကလေးတွေကိုလည်းပဲအမြင့်မပြတ်ဆောင်ရွက်ကြဆင်ခြင်ပါတယ် ဥဒိနဘုရားဘာသာမြန်မာလူမျိုးတွေဟာအလူဒါနအကောင်းကြတယ်တီလအကျဉ်းစာရိတ္တလည်းတိတ်တော့မနှဲရရှာပါဘူးဒါပေမဲ့ယာဂိုင်နှုံးတော်တော်နှဲသွားပြီတမထဘာဝနာဥပဒနာဘာဝနာဘုတက်ဖို့ကြတော့ဆယ်ယာဂိုင်နှုံးလောက်တောင်ရောက်မလာတတ်ကြတော့ပါဘူးဒါနမှာအကောင်းနဲ့တီလမှာ90ယာဂိုင်နှုံးလောက်ရောက်တယ်ဘာဝနာမှာ100ယာဂိုင်နှုံးလောက်တောင်ရောက်ချင်မှာရောက်ပါတယ် ဒါကြောင့်မလို့တရားချက်ခင်သူတော်စင်ပြိဿပေါင်းသူတော်ကောင်းတို့သည်လူကြီးလောကလူဘဝမှာအသက်မသိနေနေရဒုံလေးမှာဒါနလှူဝဲကြုံရင်လူလိုက်ပါငဲသည်များသည်မဆိုတေလဆောင်းဝင်းရရင်ဆောင်းလိုက်ပါငါးပါးတေလရှစ်ပါးတေလကိုးပါးတေလဆယ်ပါးတေလမဆိုတရားဘာဝနာပွားများခွင့်ကြုံတိုင်းကြုံတိုင်းမှာအမြင်မပြတ်တရားဘာဝနာပွားများကြပါ ဝိပဿနာဘာဝနာကမ္မဋ္ဌာန်းတိမရှုမှတ်တတ်သေးရင်တော့ဖယားကုံတော်ပွားများတဲ့အလုပ်ကိုအမြဲမပြတ်ပွားများတော့မူရစ်ကြပါလို့တိုက်တွန်းလို့ဆိုပါတယ်။ဤကဲ့သို့ဘုရားရှင်ကိုယ်တော်မြတ်ဟောကြားတော်မူသည့်အတိုင်းဒါနတိလဘာဝနာပေါင်းစုမျက်ကောင်းမှုတွေကိုသင်တို့တို့ရဲ့ကြိုးကြိုးစားစားပြုလုပ်နိုင်ကြကုန်သည်ဖြစ်၍သင်တို့လိုလားတောင်းတာအသောဇန်တရားမတရားဘုရားနိဗ္ဗာန်တရားများကို လွဲကူသောအကျင့်လင်းမြန်သောအသိဉာဏ်တို့ဖြင့်လွဲကူစွာလင်းမြန်စွာရနိုင်ရောက်နိုင်သိနိုင်မြင်နိုင်မျက်မှောက်ပြုနိုင်ကြပါစေလို့မေတ္တာပို့သဆုတောင်းပါတယ်အားလုံးသောတရားရှိခင်သူတော်စင်ပေါင်းတို့သည်ကိုယ်စိတ်နှင့်ဖြာဘေးရန်ကွာ၍သာသနာပြုနိုင်ကြပါစေ